အဲ့ဆိုရင်စပါပဲခေမတို့ team A ဆိုရင်စားလိုက်မယ် Okay နော် Okay မစားဘူးเนาะမ ရရနော်ခေထိုင်ပြီးတော့ခံမရမှာ ကလေး တယောက်တစ်လဲစီတယောက်တစ်လဲ ဟုတ်တယ် against မဟုတ်ဘူးလားဒီလိုမျိုးလား ကပြမယ်ခေကဖြေရမယ်ခံတာပြီးလို့ရှင်ခေပြလို့ရှင်မဖြေမယ် Okay အားဖြေဘူးခံတောင်း1 to 10ခေနံပါတ်တစ်ခုရေးပါ 8 Okay 8ဘူဒါအားပြ8ကိုရ8လို့ပဲပြောတာ နိုင်ငံမျိုးပြ နိုင်ငံ ရမှာ မျိုးစားညီမလေး Okay နော် ဟုတ်ပါပြီ အဲ့တော့နိုင်ငံတွေကခန့်မှန်းရုံပဲပေါ့နော် အဲ့နှလုံးနဲ့လေးလုံး လေးလုံးရှိရဲ့ အဲ့ဒါနိုင်ငံနိုင်ငံ နိုင်ငံ နှလုံးမခံမှန်းပါလဲလဲလေး Okay Okay ပထမဆုံးလုံးလာလာလာအဲ့တော့လာအိုဆို နိုင်ငံ လာအိုဆိုလာ ချစ်တယ်ကျခေကိုချစ်တယ်ကြောင့်ဝိုင်းဖြေပေးကြတယ် ဟုတ်ပါဘူးဟုတ်ပါဘူး မတိစိတ်ကချစ်ပြီးပြောလိုက်လို့ ပြောမှပဲတင်မှာတော့မဆိုလာဩစတြေးလျလို့ပြောလာတယ်ဝိုင်းနေသွားလိုက် ဟိုဘက်စီနာစီတင်သွားလိုက်တယ် ဟိုဘက်တင်ကမခေဘူးနော် ခေမခေ နည်းနည်းတော့အားစိတ်ထုံသွားရတကယ်ကြီးဘယ်နှမလို့ချင်လဲ မပြေဘော တောက်လိုက်တာခုနှစ် မကြောက်ပါနဲ့ ဟင်းချက်စရာ ချက်စရာအဲ့ဒါဆိုရင်ချက်စရာမျိုးစားရမှာတော့စဉ်းစား ချက်စရာရအများကြီးပဲ ချက်စရာတော့များတယ်ဟိုခါကျဟင်းခတ်မှုကြိုင်းတို့အတုပ်တို့ နှလုံးနဲ့ ဟမ် ပထမဒုတိယတစ်လုံးသွားဆွဲကြားဆွဲ နော်မကြတော့မတော့လည်းကြကြ တဘောပါဆက် ရကိအစီအစီရအစီပြီးတော့ပြမလိုက်ခဲ့ မဆွဲပြောင်းလို့ပါတယ်တဆွဲကလည်းနှုတ်လိုက်ပြီးမရှိတော့ဘူး ဒါပေမဲ့တီးရတီးဓာတ်တယ်နော်ဗျာ ဘဝတစ်ခါတည်းရဆိုမှမီ Okay ကဲခစ်ပြ အစီမလေး ကဲပါ 1 okay 4အရာဝေးချူတဲ့ okay ရခေအဲ့အကန်လေးရတယ် ခဏလုံးလိုက် 3လုံးဟုတ်ပြီအတွဲ12ရပထမတစ်လုံးอ่ะမှန်ပါအောင်လား box တာ TV အော်ဓာတ်ပုံpassport လားဓာတ်ပုံပုံထိမှန်သွားရောโอเคပြမတော့ပုံပြီးသွားလို့ရှိရင်ဒုတိယကပုံထိပုံနှိပ်ပါလဲလားပုံနှိပ်တီဟာပုံနှိပ်ချက်ပုံနှိပ် အမလေးတူတူလည်းတော့မရတော့ ကိကြတာမှန်နေအမပုံဆက်ပုံလဲတော်တယ်ဟုတ်တယ်သူတေချာတရုပ်ပြတာနော်ဟုတ်တယ် အားစိတ်ထုံး ရ ကြည့် လေ တယ် ပေါ်နေရိုက်ပြီးထွက်လာ တော့ဟိုဘက်တီနေဒီဘက်ကလေညနေအားငယ်လေးတယောက်လေးတယ် ရောတော်တယ် တော်တယ် တကယ်ချင်း တကယ်ချင်း နေ နံပါတ်မှာ1 တစ်ကိုရမ်းကြိုက်နေ တစ်ကိုပါစမ်းချင်တယ်အဲ့တစ်ကိုဘာလို့လဲမသိ စိတ်ဝင်စားနေအောင် ရွှေတတ်တယ်နော်ရွှေ အသီးလာရတယ်ဘာမှစိတ်မပူနဲ့တကယ်လွယ်လေး3လုံးလားနောက်ဆုံးကသီးရှင်းဆုံးက ဒီပါတတ်တယ်အခုပြောရရင်တော့ကပါတယ်ကွာ ရှင်းဆုံးကမင်းအလဲပြနှလုံးတွဲနန်းပင်စိမ့်သီးပထမဆုံးလုံးချုပ်အချုပ်လက်ထိတ်ခတ်လက်ထိတ်ခတ်ဖမ်းဖမ်းလာပြီးတော့ဖမ်းစီးအလေးပြုရဲပါသည်လေ ဟာတီနေဟာတီ ရဲ လုံးပြပါရရှင်းနေလုံးပြအကုန်လုံးပြောတယ်အကုန်လုံးပြောတယ် ရဲပါသည်ရဲအေးသည်ရဲပါလေရဲခေါင်သည်ရဲနံသည်ရဲ အသီးရှိအဲ့ဒီရှိ ရဲရုပ်သည်ရရောပါသည် ရိုက်ချင်တယ် ရဲရုပ်သည်ဦးတော့ပါသေးငါပြစ်တော့မလို့
စုံပလုံးနေရဖတ်ပါ ဟုတ်တယ်ကဲပါရွေးရမလဲ နံပါတ်3 နံပါတ်3ဟုတ်ပြီ ဟဲ့ ကြော်လော ကျော်တော့ လေးလုံးနဲ့ပါရှိရကြလေးလုံး ကျော် နောက်ဆုံးဟုတ်တယ်ကြော်ဟောအရင်ရှောက်ဖြစ်တယ်နော် တက် ဘောင်းလုံးอ่ะ စူစိတ်စူစိတ်မာ ကြောက်အုပ်ဆရာမ ဒုတိယတစ်လုံးပျော်ကြီးတောက်ချောင်းဆိုးချောင်းအာကောင် တီးွားလား တီးကြီးတီးဘာကြီးတီးလဲတဲ့ဆက်ချင်းစောကချင်း ဘယ်လိုပြောမလဲ မန်ကြီးတီးကြော့ ရဲခေါ်တာပဲ မကြီးတီးကြော့မောင်တော်ရတာ တော်ရတကယ် တကယ်တော့တကယ်ပါ တော့ဘလို့ပြေးသွားလဲမသိဘူး မသိပါဘူးပြန်ဘက်ကိုရှောင်းမတွက်စိတ်နေတယ် ဟိုလည်းကေဘယ်လောက်ချစ်လဲမသိဘူးဘဝင်းဖြည့်ပေးတယ် ဒီမှာကတော့ ကျေးဇူးတင်ပါတယ် အဲ့ဒါစိတ်ပြင်းတယ်လို့ပြောပြရ တော်ရင်နော် တော်တယ်ရန်တော်တယ် တကယ်တော့မောနဲ့တနာ အရင်နေ စိတ်လုံးရအောင်ဟာလား နင်းလက် ဖြစ်ပြုံးတော့ ပြည့်ရည်လေငင်းကလည်း lucky number လေး6ယူလိုက်ကြ ယူလိုက် လက်ကြီးနဲ့မှာတော့ ဟုတ်တယ် မွေးနေလေ မွေးနေ မနက်စာစဉ်းစားရလွယ်ပါတယ်မနက်စာပေါက်ချင်းနဲ့လေးစဉ်းစားဘာလို့လဲပြုံးလေ လေးလုံးဒုတိယလုံး အချင်းနဲ့ပေါက်ချင်းရတယ် ခောက်ဆွဲကြော်ခောက်ဆွဲ ဒါနောက်ဆုံးလို့ နောက်ဆုံးလုံးအောင်လို့ ဘလို့ ကောရင်ခောက်ဆွဲ ဟိုဒီလိုကော်လဲရပါတယ်ရုံးတွေစမလို့ဝိုင်းမှုတရားသူတွေကော်တာတကယ် ခောက်တာတကယ်ခောက်ကြခောက်တာအသက်ကြီး အဲ့လိုမျိုးပျော်ရငါတစ်ခေါက်တော့သတ်ဆော်ရ အမပြောနေတာကိုခောက်လိုက်လဲရ အော်ဟုတ်သားပဲဒီလိုခေါက်ရမိသွားတာ တော်တယ်ကလှုပ်ချင်နေကိုရီဘောက်လာမခောက်ဘူး အဲ့တော့ညောင်ရီးနေတာလေစွဲကိုပြလို့မရဘူး ကျင်းတော့ပါဟဲ့ တကယ်ခောက်လိုက်တာလေအဲ့တော့ အဲ့အခုတစ်ဖက်ကို3မှတ်စီရအောင်လေဒီတစ်ခါကျမှတော့ head to head ခေရယ်ဖြိုးမေရယ်နှစ်ယောက်ကအတူတူတစ်ခုတည်းကိုပြရမှာအဲ့တော့အမကဒီအမကနည်းနည်းအဆုံးဖြတ်ဖြစ်မှာကွာဘယ်သူ โอเค fighting ကေ ဖိုက်တစ်တယ်လေ အဲ့တော့နေရကတခုတည်းရွေးရမှာ ဟုတ် ပေါ့ တယ်တိုင်မြင်လိုက်မမြင်လဲလို့ အတိုင်းများမှာလား ခင်းကြိုက်တာယူ မကြိုက်တာယူပါ ခင်းကြိုက်တာလို့ခင်းကြိုက်တာ မဆုံးပြနိုင်လို့ လီဘရာနှစ်ယောက်ဆိုတော့အဲ့ဘာနှစ်ယူလိုက်ကြမယ် အော်နှစ်ယောက်တည်း ကဲနီနာကပ်ပြခေနီနာကပ်ပြ ရေထက်ကနှလုံး ကြောင်ကြောင် တပြိုင်နေတပြိုင်နေပြောတာကွက်တီတူသွားတယ်ပြန်ပြရအောင်သိရင်တော့ကြောက်တယ်ရမ်းတော့တယ်အဲ့တော့အမနည်းနည်း delay ဖြစ်နေတာတကယ်ဆိုအဲ့ထက်မြန်ဖြေလို့ရတယ်အဲ့ဒါကို ဒီမှာကြားကြောက်ဖြစ်နေပြီစား လို့တော့ တက်လာပါ ကွက်တီတူရကျန် တူဝိုင်း ထိပေါက်ပါစေ ဒီပါပါဒီပါပါ အော်နောက်တစ်ခုပြန်ဖြစ်အောင်ပါခိုင်ခက်မယ် လက်ရည်တူနေတာတူနေတာ အားကတော့ကောင်းပါလေဘယ်တော့ညံကောင်းလဲဆို တက် တော့ လက်ထက်မြက် သုံးခုပဲကျန်တော့တယ် မပါယူ ဟာဒီပါ ဟာယူတက်ဆက်ယူလား ယူလိုက်ကြိုက်တာယူလိုက် 30နော်30 ဝင် ကျန် ပြီးခတ်တယ် စားစား စဉ်းစားနေချာ ရှစ်တိုးလိုက်အောင်မ ရက် တရက်ပြင် ဟောတာ
ဘာတရက်ပြားလို့ပြောရနော် ဟုတ်တယ် မဟုတ်ဘူးစီမ ဒါပေမဲ့ဟာတရပြလားဘာလဲအဘာ ပြင်းနေခုတလောမှစားသေးရတယ်တရက်ပြင်း ခေဘာလဲသူတို့က chemistry မိရကွာဒါပေမဲ့ခေတကယ်တော့နော်တကယ်တော့အဲ့တော့စမ်းတယ်တခွေးနဲ့ကတိတွေအဲ့ဒါဆိုရင်လုံးအိမ်ဆယ်ကလေးလာလို့ရှင်နိုင်ပြီ โอเคမှာလေ့ကျင့်လာမယ်အိမ်မှာလီရနဲ့ ဒီရက်နဲ့လေးချင်းပါပြည့်တယ်မူလေး โอเคစိတ်ထဲမှာအဲ့လိုစိုးမိုးရပြီပေါ့ကဲအဲ့တော့ကတိလေးရှောင်းရပါတယ်အဲ့တော့တစ်တန်နှစ်လလေးခံမှုအတွက်သွားကြည့်လိုက်ပါဦး မေ့သွားတယ်လေပြောနေရပေါ့ โอเคအဲ့ဒါမှတစ်တန်လေးသွားကြည့်လိုက်အောင်မခေ အကျိုးစားရတာနဲ့နော် စူးစားရတာနဲ့ အော်တယောက်ကတီးလုံးလို့တယောက်ကသချင်းဆို ခီတီလုံးမယ် โอเคဘာချင်းလဲဘာချင်းလဲပြော ပစိုးမယ်တဲ့ ဘာချင်းရခေဘာချင်းရလဲပြော ခေပါတီးလုံးရလေ လီယန်ရိုက်ထားတာတွေ့ရခေသချင်းဆိုနေရအောင်လီယန်ရိုက် ပစံမိုးလား โอเค ဟုတ်ပါဘူးမဟုတ်ဘူး ဟုတ်ပါဘာချင်းလဲရခေကြိုက်တဲ့ဟာပြော မာရ ရွှေခိုင်းနေဘာမှမရှိဘူး အနည်းဆက်ဆုံးစဉ်းစားမိရပြောအနည်းဆက်ဆုံးစဉ်းစားမိရ အာ ခဲကြိုက်တဲ့ ခေဆိုမလားတီးလုံးလုံးမလားဆိုရင်လဲဆိုမတီးလုံးလုံးပေးမယ် နေအောင်ကြည့်လိုက်ကောင်း ဒါလေးကျိုးစဉ်းစားလို့ရရင်ကောင်းမယ် ရအေးစေးအချိန်ယူလို့ရတယ်အေးစေးတလောဆိုပြီးတဲ့လောက်ထဲမှာဘာချင်းနေရှိလဲ ဝိုင်းစုခိုင်နေချင်းနေတယ်အောင် ရပါ စစ်လက်စမ်းလာပြီ ရလား โอเคစအောင်မယ်3 2 1 action ဆေရဒူဒူတာယာဒူဒူညရဒူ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 ရလောရှာဒူခံစားရရဒူဒူဒူလေးမစလေးနိုင်ခေါ်နေလားဒါဟာချလာဟဲဆိုရှာတယ်မင်းကြည့်လို့မြင်ဆိုင်နိုင်မှာမျက်နှာလေးခေါင်းလုံးငါရဲ့ရှက်သွေးများရဲ့သူရင်ကြည့်စားလေးပဲငါချေခဲ့ရပြီဒီတိမဘောငါပြောတော့လို့လားဆဲလေတန်လေးလို့ဟောရင်စပြောနေတေးတေး73နှစ်လောက်ရှိပြီပါငါ15နှစ်လောက်ကသူတို့မေး ချစ်စရာလေးအဲ့မှာဝတ်စုံလေးနဲ့လေးဒါလေးဆိုကောင်းတယ်အတန်လေးဆောင်ထားတဲ့ချင်းလေးကိုကိုနိုင်ပြအတန်လေးကလည်းကောင်း တန်လေးရတယ်ကြည့်ဖို့ကောင်းတခုလောက်တော့ဒီ performance နဲ့ပတ်သက်ပြီးတော့ဆိုမေးချင်တာတခုရှိတယ်ပေါ့အမဘာ instrument နဲ့တီးနေရလဲ ဟုတ်ပါလေဟောပါလေဝါလက်ကုတ်လေး ဒီ instrument တခုခုဆိုတာသိလိုက်တယ်ဘာလဲတော့မသိတာ ဝါလက်ကုတ်နဲ့တီးလိုက်တာခေအတန်လေးကကောင်းတော့ ပြောရတယ် ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟိုကြည့်ပြီးတော့လေကြည့်လို့မဟုတ်အောင် ဟုတ်တယ် ဟုတ်ကဲ့အဲ့ဒါမေးရဲ့ချိန်မှာလည်းကြည့်ဒါချစ်ဖို့ကောင်းတယ်ခေကတကယ်ကောင်းပါတယ်ဖေဖေနဲ့မမေစီကအချောအလှတွေကောင်းမွန်တဲ့အနည်းပညာရေးချင်းတွေကောင်းမွန်တဲ့အမွေချင်းတွေအားလုံးရရှိထားတဲ့ကောင်မလေးဖြစ်ပါတယ်အဲ့တော့မတို့ခုနကတော့မိခဲ့သူခေလေးဖြည့်ခဲ့တယ်လို့တခါကြာမိဘတွေရဲ့တည်ရှိမှုကကိုယ့်အတွက်အများကြီးအားဖြစ်စေတယ်လို့ခါကြာလို့ရှင်ကိုယ့်အတွက်တခါဟိုနည်းနည်း anxiety လိုမျိုးဟိုပင်ပန်းတဲ့အခိုက်အတန့်တွေကိုကိုယ်တိုင်စူးစမ်းခြင်းနဲ့စိတ်ကြောင့်မလို့ကြောင်းရတဲ့အခက်အခဲတွေရှိရဆိုပေမဲ့အများကြီးကြော်ဖြတ်ပါမတို့အများကြီးအားပေးနေပါတယ်ပရိသတ်တွေကခေကိုအများကြီးချစ်ပေးနေပါတ ကဲ ယ် ကျေးဇူးတင်ပါတယ်ခေလည်းခင်ပြိုမတီရှိုးကြီးကိုအမြဲအားပေးပါမယ် ဟုတ်ကဲ့ပါကျေးဇူးတင်ပါတယ် လီယာနဲ့လေ့ကျင့်ထားအောင်လား ဟုတ်တယ်ဟုတ်တယ်တကယ်ပြောတာဟုတ်ကြရင်အနိုင်ဆော့ကြမယ်ခင်ဗျာအဲ့တော့ခေကိုအမြဲချစ်ပေးနေကြတဲ့ပရိသတ်တွေအတွက်လည်းအစီအစဉ်ရတယ်အမှတ်တရစကားလေးပြောပြပါဦး အခုဒီ show လေးကိုကြည့်နေတဲ့ပရိသတ်တွေအားလုံးခေကိုငငယ်တဲ့ဟာခေကိုခေမိသားစုကိုရောအားပေးခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခေလည်းဆက်လက်ကြိုးစားပါမယ်လို့ပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ် အပေးနေပါမယ် အပေးနေပါမယ် ရွှေရှိကိုင်းညှော်နေမယ်နော်လောအိမ်စီကြလို့ရှင် ဟုတ်တယ် တစ်ခေါက်ထပ်ပြီးတော့တွေ့ကြပါမယ် တွေ့ကြပါမယ် ဟုတ်ကဲ့ပါကဲဒီတော့ပရိသတ်တွေအတွက်ချစ်ရတဲ့ခေလို့ရအောင်ခေါ်ပေးထားပါတယ်ဆိုတော့တို့လည်းပြောရပါတယ်ခေနဲ့တူဂိမ်းနေဆော့ရလဲတကယ်ဟိုပြောစရာကောင်းနေနောက်ဆုံးအချိန်အထိကိုခေကတော်တော်စူးစမ်းပြီးတော့ရှင်းပြနိုင်သွားဆိုတော့ပရိသတ်တွေလည်းသဘောကျနှစ်သက်မယ်လို့ယုံကြည်ပါတယ်အဲ့တော့နောက်တစ်ခေါက်ကြားလို့ရှင်ခေနိုင်မယ်လို့လည်းယုံကြည်ထားပါတယ်ဆိုတော့တို့ရေနော်အဲ့တော့နောက်ထပ်အစီအစဉ်တွေမှာလည်းခုလိုပဲပရိသတ်တွေချစ်ခင်သဘောကျအားပေးတဲ့celebrity ဖိတ်ခေါ်ပြီးတော့ဆိုတော့အစီအစဉ်တက်ဆက်ပေးသွားမှာဖြစ်ပါတယ်ဒါကြောင့်ခင်ပြုံးမတီအစီအစဉ်ကိုအမြဲတမ်းအားပေးဖို့အားလုံးတောင်းဆိုချင်ပါတယ်ရှင်နောက်ထပ်ပိုင်းတွေမှာအားလုံးနဲ့ပြန်ဆုံတွေ့ပါမယ်အားလုံးနှုတ်ဆက်လိုက်ပါတယ်တတာ